ဒီရင်ကတော့ကျွန်တော်မိသားစုမှာဝန်ထမ်းတိုင်းလည်းကြိုက်တယ်လို့ကျွန်တော်သားနှစ်ယောက်လုံးလည်းကြိုက်တယ်အမျိုးသမီးလည်းကြိုက်တယ်အကုန်လုံးကြိုက်တယ်ဒီဟင်းကဒါကတော့ကျွန်တော်အမေရဲ့ဟင်းတရားလေးပါအင်္ဂါပြရဲ့အပြည့်ကျဲလေးနဲ့ကျွန်တော်တို့9 နာရီလောက်နှက်ထားပြီးမှကျွန်တော်ဒီမှာချင်းကိုတော့အသေးသုံးတော့ကျွန်တော်ချင်းဟုတ်လားချင်းကပေါင်းပြီးတော့အရန်စားကောင်းတာကဲစီခုနှစ်ပိတ်တာထည့်ပြီကဲပန်းကပြရင်တော့တစ်လုံးပထပ်ပေးဒါချိုလေးနော်တခြားမများပါဘူးကျွန်တော်အမေကျွန်တော်ကလေးဘွားဒါဒီချက်ကျွေးတဲ့နေ့ကကျွန်တော်တို့ဘာနဲ့မှမလဲနိုင်တဲ့နေ့ကဲကျူးစီလေးတစ်ပလင်းပါလားပိတ်တာထပ်ထည့်မယ်အားလုံးအချိန်30ပြည့်သွားအောင်နော်ရပြီကျက်သွန်ထည့်ပြီနော်ကျက်သွန်ထည့်ပြီအရန်စားကောင်းပါတယ်ချက်စားကြည့်ပါမယုံချက်စားကြည့်ပါဂျင်းနဲ့မှုပြီးအဲ့ဂျင်းကနူးဤွားတဲ့အချိန်မှာအဲ့ဂျင်းကစားလို့ကောင်းတာပါနော်โอเคကဲဒါလေးဒီဘက်မှာလာရပြီထက်ကဲဒီမှာရပြီငပိထက်ငပိငရုတ်သီးခွဲကြမ်းပေးငရုတ်သီးခွဲကြမ်းခဏငရုတ်သီးခွဲကြမ်းရေးပေးကဲငပိထက်တော့ငရုတ်သီးတူးမှကြောက်လို့အစုံလောက်နဲ့ထည့်တာရပြီโอเคပါရပြီတူးမှကြောက်လို့ကဲခွဲကြမ်းတော့တဲ့နှစ်ထုပ်ပေးဒီနေ့ကဆက်လေးငပိချက်မအောင်ဆက်လေးဒါကငပိနော်ဒီနေ့ကအဆက်သွားမှဖြစ်တဲ့ဆိုဘယ်သူကြောင့်မထည့်ဘူးမမကုံနေလို့မမကုံနေတယ်သူတို့ကလည်းမပြောမဝဲပြုတ်ဒီနေ့ဟိုစားလေးလာပြည့်နေ့ဆိုတော့ကျွန်တော်တို့နည်းနည်းဈေးတွေပိတ်လို့ကဲထက်နော်တနင်္ဂနွေလည်းဖြစ်တော့ဘင်းတောင်လည်းပိတ်ရွာလည်းဘာမှဈေးဝယ်လို့မရကဲအဲ့တော့ဖြစ်အောင်ကျွန်တော်တို့အဆက်ချက်လေးပါနော်ကဲမပြည့်ကြီးပဲအချိန်15လောက်ချက်တာကြိုလာတာပါကဲရပြီအရသာလေးကောင်းငါးသားမုံလေးထည့်ပါတယ်နော်နောက်တဝက်လောက်ထည့်ငါးသားမုံတဝက်လောက်ထည့်ပေးပါကဲကဲဒီပါငါးသားမုံလေးနဲ့ငရုတ်သီးစိမ့်ပေးကဲငရုတ်သီးစိမ့်မှုေးနေတာဒါအဆက်ချက်ဒီမှာငရုတ်သီးစိမ့်ကအဲ့လိုပဲနော်ကဲပြစ်လေးနဲ့အဆက်ချက်လေးပါကိုယ့်ကိုယ်တာချက်စားကြည့်တော့ဒီနေ့ဆိုရင်အရေးတဲ့ကောင်းတာနော်အဆက်ချက်လေးကဲဒါထက်ရှမ်းနဲ့ရုပ်ကောင်းပါမွေးလေးဖြစ်သွားကဲထက်ကြားမင်းလေးနဲ့ထက်ရပြီဒါနော်ကဲဒီမှာတုံးကြောက်စရာကြီးတွေနော်6ကြက်သားတုံးထားပါတယ်ဒီမှာနဝကမလည်း30ဆိုတော့နော်တက်9နဲလို့ပါ1100စိုးလေးပဲရှိတော့နော်ကြက်သားတုံးလို့နဲတာမဟုတ်ဘူးနော်တန်ဃာတွေအတွက်ကိုကြက်သားစီပြကြီးပဲတဲ့ရိုးနေမှာကြောက်တော့ဒါလေးကကဲစီကြံရေကြံလေးနဲ့ကျွန်တော်ကဲဒါလေးငါ့ဥစားလေးပေးပါကြီးပကံတော့ပေးပါကြီးကဲပြမယ်နော်အမီးလေးပြပါမယ်ကျွန်တော်တို့ကဲကျွန်တော်တို့နော်ဒါကျွန်တော်တို့ဥဖဲတာပါကဲဇုံလေးပေးရပြီကဲဒီမှာသူ့အရေးလေးကဟိုချိုပြီးတော့လေအရန်ကောင်းတာပါမွေးလေးနဲ့ကျွန်တော်တို့မျိုးကောင်းလေးရယ်ကြားမင်းလေးပါလေးပုတ်ထားတာကြားမင်း9ဘူးဆိုတာပါလေးပုတ်ထားတာနော်ဒီအရန်ကောင်းတာချိုလေးနဲ့မွေးလေးနော်ကျွန်တော်တို့ဒါလေးကိုကျွန်တော်တို့ထမင်းလေးနဲ့နော်
တန်ဃာတွေအတွက်ကပေါ့ဒီလိုပေါ့နော်ကျွန်တော်တို့ပြောမယ်ဆိုတော့ဒါတပိတ်လိုပဲသဘောထားပါနော်ကဲဒီမှာတန်ဃာတွေကဒီလိုအရေးလေးကဲဒီမှာပါဒီလိုလေးပေါ့နော်ဒါတော့ပတ်တပိုင်နေဒီလိုဖုံးကြတာလေနော်ပတ်တပိုင်နေဒီလိုနေပြီးဖုံးကြတာနော်လူတွေစားတာနဲ့မတူဘူးဗျတန်ဃာတွေဖုံးတာအဲ့တော့ကျွန်တော်တို့ကရတော့ပြင်းမိတာကဲဒီဘက်အပြီးကြမအောင်နော်လာဥဖယ်လာလားဟုတ်ပြီလိုက်ဒါရနော်ကဲကျွန်တော်တို့အပြီးကြမအောင်လေးနဲ့စက်သားလေးနဲ့နော်ကျွန်တော်တို့ကဲအဲ့ကောင်ကြားတယ်ကျွန်တော်ပြန်လာရှာတယ်ကျွန်တော်လေအငှဝင်နေလေငုံကြည့်တာသူ့ငုံကြည့်တာကျွန်တော်ထိုင်မဲ့နေမှာအစင်းဆောက်လက်နဲ့ကုတ်တယ်စာတောင်းတော့အဲ့ကောင်ပြန်လာရှာရကြငါကုတ်အောက်ကိုကြည့်နေသူ့ကြည့်နေဟမ်ဟိုသမင်းနဲ့စားတဲ့အချိန်မှာဒုံးကိုမတက်သွားကဲစားနည်းနည်းမြများလေးချက်နော်နောက်တစ်ခွက်လောက်ထပ်တဲ့ဒါမှဒုံးဆိုတက်သွားမှာသူကဒုံးဆိုမတက်သွားဘူးနော်ကျေးဇူးအကြီးဆုံးပြောပါဆိုရင်မိုဘိုင်းဆွန်လောင်းတင်အတွက်ဓမ္မပီတိဆွန့်ချက်ဖွဲ့အတွက်ကျေးဇူးအကြီးဆုံးပြောပါဆိုရင်ကိုထုံးဝင်းနေလဘေဒင်းမက်တီးရီးယားစင်တာ10မိုင်ကုန်းကနော်ဟိုအိမ်ဆောက်ပစ္စည်းကျွန်တော်တို့ဟိုဆေးရောင်းတယ်ကိုထုံးဝင်းနော်နေလမိသားစုလိုပဲဖြစ်ပါတယ်နေလဆိုရင်စောက်လို့သမားတာမသိတော့တယောက်မှမရှိပါဘူးနော်အဲ့တော့ကိုကြီးရဲ့ကုသိုလ်ဝမ်းမြောက်မှုမော်တာရုခေါ်ဆိုပါတယ်ကိုကြီးရဲ့ကုသိုလ်ကတစ်လောက်360တောင်လှူတာနော်နောက်ပြီးတော့ကျွန်တော်တို့ဒီရဲ့သာသနာဖခင်တွေနဲ့ကျွန်တော်တို့ပေါ်မှာဆိုဆုံးမနော်အမြဲတမ်းကျွန်တော်တခါတိုးတက်ရေးပြောနေကျွန်တော်တို့ပြောတဲ့ဒီကတကယ်ချမ်းသာတဲ့လူတွေတကယ်တွေ့ရကြွားတဲ့လူတွေဒီနေ့လည်းကျွန်တော်တို့တကယ်ချမ်းသာတဲ့မိဘလိုနေတဲ့တယောက်နဲ့တွေ့တဲ့ချိန်တဲ့အများကြီးဘူးတူတာရပါတယ်ဒါကိုထုံးဝင်းနေလာမိသားစုလို့ဆိုလဲဒါအကိုကြီးတို့ကလည်းတကယ်ကျွန်တော်မိဘလိုသားသမီးလိုနော်အကိုလိုပဲစုံဆုံးမပြီးတော့စီးပွားရေးလမ်းကြောင်းတွေတဲ့ပေးတာနော်ဒါကြောင့်မလို့ဒီစွန်းလောင်းနဲ့မှာပဲပြောလိုတာကလူတိုင်းမှာဆရာထားပါလူတိုင်းမှာဆရာမရှိရင်အဲ့လူကမအောင်မြင်နိုင်ပါဘူးနော်ဆရာထားပါကျွန်တော်ဆိုဆရာများပါတယ်ကျွန်တော်တွေ့မိုးမှလည်းတင်တဲ့တစ်ခုလည်းတင်တဲ့တစ်ခုကျွန်တော်တင်တဲ့နှစ်ခုမဟုတ်အားလုံး3ခုအပ်ထားတယ်တစ်ခုက45သိန်းတစ်ခုက330တစ်ခုက3စိတ်ကျွန်တော်တင်တဲ့မိုးရင်300လောက်ဖြစ်နေပြီဒီလာထဲမှာတက်မယ်တင်တဲ့မိုးနော်အားကြောင့်မို့အရာအားလုံးမှာဆရာထားပါပြောရင်ပြဒီနေ့လူတန်းနဲ့ကုသိုလ်အဆုစုအတွက်ကိုထုံးဝေးနေလာမိသားစုတို့နော်ဝမ်းမြောက်မှုမော်တာရုခေါ်ဆိုပါတယ်အကိုကြီးကျမ်းမှာချမ်းသာဘေးပြဝေးဝါးကောင်းကျိုးလိုဝါဆန္ဒနဲ့အတူဤကုသိုလ်သည်နိဗ္ဗာန်ဤထောက်ပံ့ဖြစ်ပါသည်အမကြီးရောတတရောမိမိတို့အားလုံးကျမ်းမှာချမ်းသာပြီးတော့စီးပွားလာပိုင်းလေဒီလာတိုးတက်ပြီးတော့နော်အနေခတ်သိဘေးခတ်သိရခတ်သိကြောက်ကြခတ်သိဆိုရင်ခတ်သိနေကင်းငင်းကြပါသည်လို့ဆုမကောင်းမြတ်ပုဒ်တာပါတယ်